မင်္ဂလာပါရှင်။ DPP ရုပ်မြင်သံကြားရဲ့နောက်ဆုံးရသတင်းလေးကိုတင်ဆက်ပေးပါရောင်းမယ်ရှင်။ April 24ရက်နေ့အင်ဒိုနီးရှားမှာမြမအရေးဆွေးနွေးမဲ့အာဆီယံထိပ်သီးအစည်းအဝေးကိုအာဏာသိမ်းချက်ဖက်စစ်အုပ်စုခေါင်းဆောင်ဗိုလ်ချုပ်မူတီမင်းအောင်လှိုင်ကဗီဒီယိုကွန်ဖရင့်ဆင်းနဲ့ပဲတက်ရောက်တော့မယ်လို့အင်ဒိုနီးရှားသံရုံးကနေတဆင့်စာပို့ထားကြောင်းသိရပါတယ်။အစကတော့အကျန်းဖက်စစ်ကောင်းဆောင်ဟာဂျကာတာမြို့ကိုလူကိုယ်တိုင်လာတက်မယ်လို့စကူးတန်းထားခဲ့ပြီးတကယ်လို့သူသာမြန်မာနိုင်ငံအပြင်ဘက်ထွက်ခွာလာခဲ့ရင်အာဏာသိမ်းကာလအတွင်းလူပေါင်း900ကျော်ကိုတပ်ဖြတ်ခဲ့တဲ့ရာဇဝတ်မှုတွေအတွက်လက်ထိတ်ခတ်တင်တယ်လို့ Global Atrophy Director ကပြောဆိုခဲ့ပါတယ်အင်ဒိုနီးရှားနိုင်ငံဂျကာတာမြို့မှာပြုလုပ်မဲ့မြမအရေးအာဆီယံထိပ်သီးဆွေးနွေးပွဲကို CRPH အမျိုးသားညီညွတ်ရေးအစိုးရကလည်းတက်ရောက်နိုင်ဖို့ကမ်းလှမ်းထားတယ်လို့သိရပါတယ်ရှင်။ထိုင်းဝန်ကြီးချုပ်ပရာယုတ်ချန်အိုချာဟာအင်ဒိုနီးရှားနိုင်ငံဂျကာတာမြို့မှာကျင်းပမဲ့အရှေ့တောင်အာရှနိုင်ငံများအပင်အာဆီယံရဲ့အထူးစည်းဝေးကိုမတက်ရောက်ပဲဒုဝန်ကြီးချုပ်နဲ့နိုင်ငံသားရေးဝန်ကြီးပူတွဲတာဝန်ထမ်းဆောင်သူဒွန်ပရာမတ်ဝိနိုင်ကိုကိုစားဆင်လွတ်ဖို့ဆုံးဖြတ်ထားတယ်လို့ထိုင်းဆိုရသတင်းရင်းမြစ်ကိုပို့ကားပြီးဘန်ကောက်ပို့သတင်းဌာနက April 19ရက်မှာအစည်းအဝေးခံပါတယ်။မြန်မာနိုင်ငံအခြေအနေနဲ့ပတ်သက်ပြီးအာဆီယံအသင်းအစည်းအဝေးကိုတက်ဖို့ဒုဝန်ကြီးချုပ်ကိုလွှတ်ရေးဗကြောက်ဆုံးဖြတ်တယ်ဆိုတာကိုသတင်းရင်းမြစ်ကအကြေတဝင့်မပြောခဲ့ပါဘူး။မြန်မာနိုင်ငံအတွင်းလူရင်းလာနေတဲ့အချက်တွေကိုဖြေရှာရေးလာမယ့်စနေမှာအင်ဒိုနီးရှားမြို့တော်ဂျကာတာမှာအာဆီယံအထူးညှိလာခံကျင်းပဖို့စီစဉ်ထားပါပါရှင်။အာဆီယံအဖွဲ့အစည်းနဲ့အကြံဖက်အာဏာလုစစ်ကောင်စီကိုလူရသွေးမှုကြိုးပမ်းနေမှုအပေါ်ပြင်းထန်စွာကန့်ကွက်ရှုတ်ချတဲ့အကြောင်းစစ်ဆက်ရှိငြိမ်းချမ်းရေးနဲ့ပွင့်လင်းမှုအဖွဲ့အစည်းကမနေ့ကကြေညာပါတယ်။အာဆီယံဖွဲ့ဟာမိမိကိုယ်ကျိုးစီးပွားကိုသာအာရုံစိုက်လျက်ရှိပြီးဒေသတွင်းနိုင်ငံတွေရဲ့နိုင်ငံရေးပြဿနာတွေကိုအောင်မြင်စွာအရေးယူဖြေရှင်းနိုင်တဲ့မှတ်တမ်းတွေမရှိခဲ့တာချက်ဖွဲ့လိလိပင်ဖြစ်တယ်။ဒါ့အပြင်မြန်မာနိုင်ငံဒီမိုကရေစီရရှိရေးကြိုးပမ်းမှုနှစ်30ကျော်အတွင်းအာဆီယံဟာစစ်တပ်ဘက်မှသာရပ်တည်ခဲ့တဲ့သမိုင်းဆိုးတွေရှိခဲ့တယ်လို့ဆိုပါတယ်။အခုဒီချိန်မှာလည်းတီတုအစိုးရကိုဖမ်းဆီးကတီတူတွေကိုအကျဉ်းဖက်တပ်ဖြတ်နေတဲ့အာနာလူစစ်ကောင်စီကိုလူရသွေးမှုအကျိုးပန်းတဲ့အရေးလက္ခဏာတွေတွေ့နေရကြောင်းအာဆီယံထိပ်သီးအစည်းအဝေးကိုစစ်ကောင်စီကိုဖိတ်ကြားမှုအပေါ်ပြင်းထန်စွာကန့်ကွက်ရှုတ်ချလိုက်ပြီးစစ်ကောင်စီမှမြန်မာပြည်သူတွေအပေါ်အကျဉ်းဖက်တပ်ဖြတ်မှုပုံမှုလှုပ်ဆောင်လာရင်အာဆီယံမှာတာဝန်မကင်းကြောင်းလဲစစ်ဆက်ရှိမျိုးဆက်ငင်းကြေးနဲ့ပွင့်လင်းလူအဖွဲ့အစည်းကတတိပေးလိုက်ပါတယ်ရှင်မော်ကျုံမြို့နယ်ကဆင်အာနာရှင်စနစ်ဆန့်ကျင်တဲ့လူငယ်များကွန်ရက်က CRPH ကဖွဲ့စည်းလိုက်တဲ့အမျိုးသားညီညွတ်ရေးအစိုးရကိုထောက်ခံကြိုဆိုကြောင်း April 19ရက်နေ့ညပိုင်းမှာစာထုတ်ပြန်လိုက်ပါတယ်။အမျိုးသားညီညွတ်ရေးအစိုးရကဖော်ဆောင်တဲ့ Federal Army ထူထောင်ရေးမှလည်းမော်ကျုံကလူငယ်တွေပူးပေါင်းပါဝင်မယ်လို့ကြေညာချက်မှာဖော်ပြထားပါတယ်ရှင်။မော်ရွာမြို့အောင်ချမ်းသာရပ်ကွက်ရုံးည10နာရီလောက်ကမီးစတင်လောင်ကျွမ်းခဲ့တယ်လို့သိရပါတယ်။မီးလောင်မှုနဲ့ပတ်သက်ပြီးရပ်ကွက်နေသူနှစ်ဦးကိုစစ်ဘက်စစ်တပ်ကဖမ်းဆီးခေါ်ဆောင်သွားတယ်လို့ဒေသခံတွေကပြောပါတယ်ရှင်။ဂျပန်နိုင်ငံသားအလို့သတင်းတောက်မစ္စတာယူကီခိတဇူမီကိုရန်ကုန်ပဇွန်တောင်မြို့နယ်မှာမနေ့ကဖမ်းဆီးရမိတဲ့အကြောင်းအာနာသိစစ်ကောင်စီရဲ့မီဒီယာကဧပြီ19ရက်နေ့ည8နာရီသတင်းမှာအတည်ပြုကြေညာပါတယ်။ရစတီပုံမှန်905နဲ့အရေးယူထားတဲ့အလွတ်တန်တဲ့တင်တော့ဂျပန်နိုင်ငံသားမစ္စတာယူကီခိတဇူမီကိုပဇွန်တော်မျိုးနဲ့ခုနှစ်ရက်ကွယ်ရေကျော်လန်းအမှတ်49လေးလွှာမှာရှိတဲ့နေအိမ်မှာဖမ်းဆီးရမိတာလို့သတင်းမှကြေညာသွားပါတယ်။ရန်ကုန်မှာမီဒီယာလုပ်ငန်းလုပ်ကိုင်နေတဲ့ဂျပန်နိုင်ငံသားအလွတ်တင်တော့မစ္စတာယူကီခိတဇူမီကိုအာနာသိစစ်ကောင်စီကဒုတိယအကြိမ်ဖမ်းဆီးလိုက်တာဖြစ်ပါတယ်။ပြီးခဲ့တဲ့ February 26ရက်ကလည်းရန်ကုန်မြင်းနီကုန်းမှာဆရာနာရှင်ဆန့်ကျင်ဆန္ဒပြတဲ့ပြည်သူတွေကိုတရင်ယူနေတဲ့သတင်းတော့ UK ခိတဇူမီကိုရဲတပ်ဖွဲ့ကမနေ့ပိုင်းမှာအတ္တမဖမ်းဆီးသွားပြီးညနေပိုင်းမှာပြန်လွှတ်ပေးခဲ့ပါတယ်ရှင် Hip Hop အစိုးရ J5 အပါအဝင်နောက်ထပ်လူပုဂ္ဂိုလ်အယောက်20ကိုပုံမှန် 905 ကကြီးနဲ့အမှုဖွင့်အရေးယူထားတယ်လို့အာနာသိန်းစစ်ကောင်စီရဲ့မီဒီယာက April 19ရက်နေ့မှာထုတ်ပြန်ကြေညာလိုက်ပါတယ်အမှုဖွင့်ခံရရသူတွေထဲမှာအောင်ကိုငိမ့်ခေါ် J5 ညံမျိုးအောင်လာပြေမမရီမွန်ထွန်းဇော်ဝင်းဟိန်းစော်ညိုရဲမင်းသိမ့်မြတ်နိုးအောင်ဖုံဟိန်ခန့်လှဆိုးဝေမနီယာစာမင်းကိုအောင်ကျော်မင်းထွန်းလာပြေဝင်းထွန်းမြတ်ညွန့်ခန့်စီသူခေါ်ခန့်သူပိုးလေးထေးနိုင်ဟန်နီဦးနဲ့နီလာစိန်တို့ပါဝင်ပါတယ်ရှင်
အကြမ်းဖက်စစ်ကောင်စီကိုပြည်သူလူထုကနေ့စဉ်ကန့်ကွက်ရှုတ်ချရမှာမင်းညားကတော့အမျိုးသားညီညွတ်ရေးအစိုးရအဖွဲ့အစ်ကိုကြိုဆိုတဲ့အနေနဲ့မြန်မာနိုင်ငံမြို့ရွာအနှံကပြည်သူလူထုကအားပေးထောက်ခံတာတွေနဲ့စစ်အာဏာရှင်ကန့်ကွက်ဆန့်ကျင်တဲ့လှုပ်ရှားတာတွေလှုပ်ဆောင်ခဲ့ကြပါတယ်မင်းညားပိုင်းကရန်ကုန်တိုင်းအင်းစိန်မြို့နယ်မှာအမျိုးသားညီညွတ်ရေးအစိုးရ NUG ကိုထောက်ခံကြောင်းဖျောင်းနိုင်မီထွန်းပြီးထောက်ခံကြိုဆိုပွဲပြုလုပ်ခဲ့ကြပါတယ်ဒါအပြင်ပြည်သူတွေကိုအစုလိုက်ပြုံလိုက်တပ်ဖြတ်နေတဲ့မြန်မာချမ်းဖက်စစ်ကောင်စီကိုအရင်ယူဖို့ R2B ကိုလည်းကြိုဆိုခဲ့ကြတယ်လို့ပါဝင်သူတဦးက DPP ကိုပြောပါတယ်ရှင်။မနေ့ညနေကစကိုင်းတိုင်း Homeless မြို့နေပြည်သူတွေကဆက်အနာရှင်ဖြုတ်ကြရေးဆိုင်ခဲ့တဲ့ပိတ်မြို့တွေနဲ့လည်းဆန္ဒပြခဲ့ကြပါတယ်။နမ်ဆတ်မြို့မှာလည်းကြဆုံသွားတဲ့သူရဲကောင်းတွေအတွက်ဆုတောင်းပွဲများတဲ့ပိတ်ပြုလုပ်ခဲ့ကြပါတယ်။ပြင်းပြင်းနဲ့ဖာပုံမြို့နယ်ကမမောင်မြို့မှာလည်းနေဦးတော်လိုင်ရဲ့အတွင်းကြဆုံသွားသူတွေအတွက်ဆူတောင်းတဲ့ဘိတ်ကိုမင်းညားကပြုလုပ်ခဲ့ကြပါတယ်။ဂျဝဲမြို့မှာတော့တက္ကသိုလ်ကျောင်းသားကျောင်းသူလူငယ်တွေနဲ့ဒေသခံပြည်သူတွေစုပေါင်းပြီးဧပြီလ19ရက်နေ့ညကနေဦးတော်လိုင်ရဲ့အရေးတော်ပုံကာလအတွင်းကြဆုံသွားသူတွေအတွက်ဆူတောင်းစစ်အာဏာရှင်စန့်ကျင်ရေးများတဲ့ဘိတ်ပြုလုပ်ခဲ့ကြပါတယ်။မန္တလေးတိုင်းပြည်ကြီးတော်မြို့နယ်မှာတော့မနေ့ညပိုင်းကပဲဒေသခံတွေနဲ့ဆရာတော်ပူပေါင်းပြီးဆရာနာရှင်စန့်ကျင်ညတဲ့ပိတ်ပြုလုပ်ဆန္ဒပြခဲ့ကြပါတယ်။ဒါ့အပြင်ကျေးရွာတွေမှာလည်းလှည့်လည်ပြီးဆရာနာရှင်ကြဆောင်ရေးကြွေးကြော်ဆန္ဒပြနေကြပါတယ်။ရှမ်းပြည်နယ်သီပေါ်မြို့မှာဆိုရင်လည်း NUG အစိုးရအဖွဲ့ကိုထောက်ခံကြိုဆိုပြီးဆရာနာရှင်စန့်ကျင်တဲ့ညတဲ့ပိတ်ပြုလုပ်ခဲ့ကြပါတယ်။AR တိုင်းပသိမ်မြို့မှာတော့မနေ့ညပိုင်းကအမျိုးသားညီညွတ်ရေးအစိုးရ NUG ကိုထောက်ခံကြောင်းလူငယ်တွေကမိထွန်းပုံဖော်ကြိုဆိုခဲ့ကြပါတယ်။အဲ့ဒီလိုပဲအမျိုးသားညီညွတ်ရေးအစိုးရ NUG ကိုထောက်ခံအားပေးတဲ့အနေနဲ့ဟင်းသာရမြို့မှာရှိတဲ့ Generation Z လူငယ်တွေကဧပြီလ19ရက်နေ့ကဖျားနိုင်မိထွန်းပုံဖော်ကြိုဆိုခဲ့ကြပါတယ်။မကွေးတိုင်းရေစကြိုမြို့နယ်မအူအလဲရွာမှာဧပြီလ19ရက်နေ့ညပိုင်းကအမျိုးသားညီညွတ်ရေးအစိုးရကိုကြိုဆိုကြောင်းနဲ့စစ်အာဏာရှင်ပြုတ်ကျရေးညသပိတ်ပြုလုပ်ခဲ့ကြပါတယ်ရှင်ဧပြီလ18ရက်နေ့ကဂျပန်နိုင်ငံတိုကျိုမြို့ကဇိုဂျိုကြည့်ဖျားကျောင်းမှာလူအင်အား1000ကျော်စုဝေခဲ့ကြပြီးအာဏာသိမ်းမှုအပြီးအသက်ခံခဲ့ရတဲ့ဆန္ဒပြသူတွေအတွက်အောက်မေ့ဖွဲ့ဆုတောင်းပွဲကိုကျင်းပခဲ့ကြပါတယ်ဂျပန်နဲ့မြန်မာဖုန်းတော်ကြီးတွေကဖျားကျောင်းကမ်းရဲ့ရှေ့ပိုင်းမှာနေရာယူရင်းတုတ်တန်တရားတော်တွေကိုအတူရွတ်ဖက်ခဲ့ကြပြီးဝတ်ပြုသူတွေလည်းခမ်းမတွေမှာပြည်နေခဲ့တယ်လို့ရိုက်တာသတင်းဌာနကအစီရင်ခံခဲ့ပါတယ်။ဂျပန်နဲ့မြန်မာနိုင်ငံသားအယောက်1100လောက်တက်ရောက်ခဲ့တယ်လို့ဂျပန်မြန်မာချစ်တရေးအသင်းပွဲစည်းစုံသူကပြောပါတယ်။ဂျပန်ဝန်ကြီးချုပ်နဲ့အမေရိကန်သမ္မတတို့ဧပြီလ16ရက်နေ့ကပထမဆုံးကြိမ်လူချင်းတွေ့ဆုံပြီးထုတ်ပြန်တဲ့ကြေညာချက်ထဲမှာလည်းမြန်မာနိုင်ငံကအကြမ်းဖက်မှုတွေကိုနှစ်နိုင်ငံလုံးကပြစ်တင်ရှုတ်ချခဲ့ကြပါတယ်။ဒီမိုကရေစီလမ်းကြောင်းကိုပြန်သွားဖို့ကိုလည်းတိုက်တွန်းခဲ့ကြပါတယ်ရှင်။ GPP ရုံးမြင့်တန်ကြားရဲ့နောက်ဆုံးရသတင်းလေးကိုတင်ဆက်ပေးခဲ့တာပါ။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။